ကျုပ်ပိတ်တကြီးကျက်တိမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ယခုနှစ်ထောင်နှစ်ဆယ်နှစ်တစ်ဇန်နဝါရီလပထမလရဲ့နှစ်လလလဇန်နဝါရီလ၁၄ရက်ကနေနှစ်ဆယ်ရဲ့ကြာမှာရာသီဆက်ဝင်တို့ရဲ့ပြောင်းလဲဖြစ်ပေါ်နေတဲ့ဂျူနတ်ခဆိုင်ရာတွေနဲ့မိမိတို့ရဲ့ ရာသီလိုက်ကန့်ကျမာတွေကိုပြောပြပါဖြစ်ပါတယ်။ဆက်လက်ပြီးမေထုံရာသီပွားတွေကန်တရားပြောပြပါမယ်။မေထုံရာသီပွားဆိုတာမေ၂၂နဲ့ဂျွန်၂၁ကြာမှာမွေးဖွားတဲ့လူတွေဖြစ်ပါတယ်။ယခုဇန်နဝါရီလ၁၄ရက်ကနေ၂၀ရက်အတွင်းမှာမေထုံရာသီပွားတွေဟာလောက်ကန်တဲ့မြအောင်မြင်တယ်လို့ငွေကြေးတွေအလွန်ကန်ကောင်းလာမယ်။အလုံးလိုက်အလုံးလိုက်ဝင်လာဖို့ရှိတယ်။ နာမည်ကုန်တိတ်ခါတွေတိုးပြီးတော့အလုတ်တစ်ခုကနှစ်ခုနှစ်ခုကသုံးခုတာဝန်တစ်ခုကနှစ်ခုနှစ်ခုကသုံးခုဒါမျိုးလေးတွေရောက်လာတို့တော်လဲတစ်ဖက်မှာကုန်ကြစရာတွေကတန်းစီနေတယ်လုပ်ငန်းစီးပွားတွေအပေါ်မှာအပြိုင်ဆိုင်လူယူမှုတွေဟန့်တားမှုတွေနှောက်ယှက်မှုတွေလည်းရှိနေတယ်ကိုတွေ့ရတယ်မိမိအနေနဲ့တီးခန့်လုပ်တဲ့မြတ်မိမိရဲ့ဘဝတက်လန်းလို့ပဲမှတ်ထားပါအပြိုင်ဆိုင်အတိုက်ခိုက်တွေတ
ตัวมีมีเอ๊ะอัตติเนี่ยตรีเนี่ยไปจ่อဖြတ်လို့ရမှာနှလုံးသားအိမ်တော်ကြီးချစ်သူအိမ်တော်ရှင်နေအဖို့တာတာရာရာပျော်ပျော်ရွှင်ရွှင်မိသားစုတွေရှိတဲ့ကြားထဲမှာဘာမဟုတ်တဲ့ရွှေမျိုးတစ်စုတကယ်ချင်းတစ်စုဝင်နှောက်တဲ့အိမ်တော်ကြီးလှိုင်းထသွားလို့ရှိတယ်အဲ့ဒါကိုတယောက်နဲ့တယောက်ညှိနှိုင်းပြီးဖြည့်ရှင်းယူရင်အချင်းပြေးသွားမယ်ချစ်သူနှလုံးသားကိစ္စလည်းမိမိရစီးပွားရေးနဲ့အောင်မြင
ตัวเราลอยได้ตีตีนาดีพิจารณาวิเศษอาจจะมีอันนี้เนี่ยพิเศษไปบุลูอับไปเลยช่องทั้งหลายเช่นเป็นปูสูลาดาวตัวอย่างเลยชีวายลุงมวยจะมาอย่างวิจิตรอาการเนี่ยเช่นเพื่อเดบอกว่ามาแต่ละนี่อาหารนี่เอาอัตติเดียวเปลี่ยนแต่ละเมื่อเช่นไหมถ้าจะปูบีการกงมูชายอย่างนี้ปานอย่างนี้ดาวไล่เส้นไล่ไปเลย อ่ะเพื่อนพัดไปเลยกาลาโจอ่ะเพื่อนสาดไปปุ๊บลูเลยตัวเราลาลานี่เราทายนาสาดเราเต่าตามาพาไปพี่ไปอัตินาตรีอูทิกทาบีโตตรีจีจีเนี่ยตัวอรหันต์ได้ที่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 บริษัทบ้านนี่ได้สิที่ทุกเจเนสุยตรงใจงาตัวงาใจตรงตัวสินนั่งทาบีโตยาได้เอขยานเนี่ยกันสามปีบ้า อารมณ์เราพิวไปได้จีพี่ยังอันนั้นเลยดีเกินไปนี่เต็มเมืองลาเนี่ยดูเจ็ดตีเมืองลาบ้านเนี่ยช่างตาจีจำมาจีกังกังจีที่บ้านเนี่ยในบ้านยาจีพี่บ้านดีเอาจีอะไรตัวบ้านเมืองลาไปอ่ะ